ကျွန်တော်မင်္ဂလာပါသူဒီစကန်ဆိုင်ကြီးဂိမားစ်ကနေပြန်နေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ဟာရင်အသက်ထွက်လာရဲ့ခရစ်မတ်ကာနီဗယ်စကင်ကိုဘယ်သင့်ဘယ်သင့်ရီဗျူးမှာဖြစ်ပါတယ်အဲ့တော့အရင် ထာခရစ်မတ်စကင်လေးထဲမှာလက်ဆောင်အိတ်ကထွက်လာတာဟာရင်ပဲရှိအောင်မယ်ဗျတချို့ကစူပါစီဗီဝင်လာကြတယ်လို့တချို့ကလည်းသူ့ဥစားနဲ့သူဝင်လာကြတယ်ဟာရင်ကိုတမင်ဦးကျိုးအန်တလာလေးနဲ့အတူသူ့ကြောင်ရွယ်လေးကိုတွေ့ရမယ်အိတ်တမင်ဦးကျိုးကိုဟာရင်တကောင်ထဲမှာမဟုတ်ပဲဇလောင်ဖရာကိုစတဲ့ခရစ်မတ်စကင်နေ့မှာလည်းတထားကြပါတယ်ဟာရင်ကအိတ်နောက်နှင်းလုံးနဲ့ပြပုတ်လိုက်ပြီးကင်မရာပြန်လာ
ਲੈਸਾਂ ਐ ਪਾਮੇ ਸੋਫਾ ਲੇ ਟਕੂ ਪਾਮੇ ਐ ਦੇ ਮਾ ਬੈਕਗ੍ਰਾਉਂਡ ਟੂ ਜਾ ਆ ਸੋ ਲੋ ਓਡਰ ਨੇ ਲੈਂਸਲੋ ਬਾਵੇ ਓਡਰ ਸੀ ਮਾ ਕ੍ਰਿਸਮਸ ਸਨੋਮੈਨ ਟਕੂ ਪੂ ਸ਼ੀ ਨੀ ਵੀ ਲੈਂਸਲੋ ਆ ਜਾ ਐ ਸਨੋਮੈਨ ਓ ਓਡਰ ਯੋ ਟੂ ਪੌਂ ਟ੍ਰੇਮ ਲਾਈ ਦੇ ਨਕਾਂ ਆ ਲੋ ਛੇ ਸੈ ਨੇ ਬਾ ਐ ਰੋ ਦੀ ਹਾਰਿਸ ਕੇ ਆ ਸਨਾ ਕੂ ਮਿਆ ਕ੍ਰਿਸਮਸ ਕਾਰਨੀਵਲ ਸਕਿਨ ਲੈ ਫਿਟ ਬਾਏ ਚਨੋ ਨੀ ਨੇ ਦੀ ਇੰਟੋ ਰੇਟਿੰਗ 7 ਮਾ ਟਨ ਪੀ ਬਾਏ ਬਿਆ ਇਨ ਕੇਸ ਟਾਈਮ Christmas ke amya su ma pa de lo tu le u ju na phat pa la ye samin ya lemon yo taik do mu du san u Christmas theme phit lo le si ni le ba me costume a ni ne Christmas sweater ne jeans ko wut tha ye tacha Christmas skin ni ma sweater wut da ma tui ya ba u a ro Harith ya kwe thwet ni ya bo dai mai chin lo myin di costume ka Harith ne taik ma lai de lo thu ni de lo khan sa mi ya bya khaw law no chu ru swa ya tui ya me သူအမီလီယာဝန်ယောင်တဲ့အခြေကလေးပြောင်းသွားရဲ့ဒါက normal skin savanna ခန့်နဲ့ခက်ဆင်စင်လေးဖြစ်သွားရဲ့ဗျဒီမှာတဘောချမိတာကတော့သူတမင်ဂျိုလေးနဲ့လက်စည်းပွားဦးပါပဲအဲ့ဒါကြောင့် in game style of rating 7 ထဲပေးပါရဲ့ဗျ basic attack ကတော့နင်းလုံးလေးပြစ်လိုက်တာပါပဲနောက်မှနင်းငွေ free effect လိုက်လာမယ် evoice မှာ light blink အလင်းတန်းလေးပဲမို့တိတ်မမိုက်ပါဘူး light blink မှာကြာ lane ရဲ့ voids လေးဝေလုံးလေးပြစ်လိုက်တာပါenemy hidden effect အနေနဲ့ Christmas skin မှာ smoke effect နဲ့ snowflake တွေလေးတွေတွေ့ရတယ်။ Lightborn က whirlwind လေးပွေ effect လေးပဲဆိုပေမဲ့ E4 ရဲ့ cubic keeper ကဲ effect ကြီးကိုတော့ဒီမှာမိုက်ဆုံးဖြစ်သွားမယ်ဗျ။အထက် effect မှာတိတ်မကြိုက်ခဲ့ပေမဲ့လို့ပေါ့။အဲ့တော့ Christmas Carnival အတွက် rating အနေနဲ့8ပတ်ခံပေးပါရဗျ။ Scale 1 Synchro Fission Scale 3ခုလုံးမှာအားရဆုံး effect ပါပဲ။Fishing တစ်ဖက်စီမှာ snowflake effect ကြီးတွေတုံးလာပြီးပေါက်ကွဲရောချိန်မှာတော့ Christmas tree အရေးကြီးထွက်လာရဲ့အဲ့ tree effect ကဒီစကရဲ့အဓိကပါပဲ explosion မှာလက်ဆောင်ပူးလေးတွေနဲ့ Christmas star လေးတွေလည်းတွေ့ရရဲ့ Lightborn မှာက color 3 ရောင်လောက်အငွေ့တွေလဲထွက်သွားသလို effect လေးပါပဲ color ထဲမတွက်ပဲ effect design ရတာဆိုရင်တော့ Christmas ကပိုတာရဲ့လို့အောင်ပြောလို့ရမှာပါ Evoice legend နဲ့ဆိုရင်လည်း cubic ကဲအရင်ပေါ်လာပြီးကွဲထွက်သွားတဲ့ shards effect တွေပဲမို့ရှင်းရှင်းရင်သိတော့မကွာဘူးEvoice ကတက္ကနိကအဖက်တွေကြောင့်တော့ပူချီလုံးလာနေပါပါဒီမှာအကောင်းဆုံးအနေနဲ့အစဉ်လိုက်ဆင်ရရင် Evoice Legend Christmas Carnival Lightborn Inspire တို့ပဲဖြစ်ပါတယ်ဗိတ်တင်နေနဲ့နိုင်ဖန်တန်းပေးပါရဗျ Scale 2 Chrono Dash Dash effect ကတော့အပြောင်း Tree effect ပါပဲ Particle တချို့လည်းတွေ့ရပေမဲ့မတိတာလို့ထဲမှာပြောတော့ဘူးထပ် Enhance ဖြစ်နေချိန်သူ့လက်မှာရောင်စုံဆက်ကူအပိုင်းစားလေးဖြားထွက်နေရောတွေ့ရမှာပါLightborn လို့ Evoice တို့မှာလည်းတမျိုးစီပါကြအောင်ဘူးဒီထီတော့ရှင်းရတာတိတ်မကွာကြပါဘူး Shield effect မှာတော့ Christmas ကနင်းဖန်လုံးလေးတထန်လှုပ်ထားပြီး Enhance basic attack အနေနဲ့ Christmas candy တခြားလုံးလေးတုံးထားရဲ Shield effect မှာ Evoice ကအောက်ကနေ technical ခွတ်ပုံစံလေးလှုပ်ထားလို့ outstanding ဖြစ်ပေမဲ့ Lightborn ကလည်း enemy နဲ့ဂျာအလင်းနဲ့တခုပူလာအောင်တမျိုးစီတားကြပါရဲ့ Enhance attack မှာတော့ Christmas တခြားလုံးလေးက Lightborn ရဲ့မတိမတာ၄လိုင်းလုံးလေးထက်စာရင်တော့ပူတော်ရလိမ့်မယ်ဒါပေမဲ့ Evoice ရဲ့ Cubic Key ရအမိုင်ဆုံးဖြစ်နေတော့မှာပဲဒီမှာ Christmas skin ကို scale 1လောက်တော့အားမရဘူးရိုးရိုးလေးပဲ Christmas related ဖြစ်တယ်မဆိုးဘူးဒါတော့ပဲအဲအကြောင်း rating တော့7 by 10ပေးပါရဲ့ဗျ Ultimate Summon Force ဒါရဲ့ design ကတော့ရိုးရိုးပုံစံအောင်မှာ Snowflake design အဓိကသုံးထားရဲ့ဒါရဲ့ color 3ရောင်လောက်က animated ဖြစ်ပြီးရွေလျားနေမယ် particles လေးတွေလွင့်ထွက်လာတာလည်းရှိမယ် Christmas skin အနေနဲ့တော့မဆိုးဘူးပြောမှာပဲဗျLightborn ကြည့်ရရင်အတိတ်ကဒီဇိုင်းရိုက်လို့မပါဘူး Brian Sasson ဒီဇိုင်းဆွဲထားရဲ့အလေးအဆင်ပိုးတော့မပါပဲမဲ့ကြည့်လို့ရလိုက်ဓာတ်ရောင်ကတော့အငိမ့်ပဲဒါပေမဲ့အတူပေါ်ကရောင်စုံအငွေလေးရတော့ပြေးနေမယ်ပြောရရင် Christmas skin နဲ့သူမသားကိုမသားလေးပါပဲအမိုက်ဆုံးကတော့ Evoice ပါပဲဓာတ်ရဲ့ Edge ဒီဇိုင်းကကွဲထွက်နေရဲ့အတိတ်ကဒီဇိုင်းကို Evoice Legend တစ်စိတ်သုံးထားပြီး
Christmas လိုပဲဓာတ်ရောင်တွေရွေးနေမယ် Christmas နဲ့ Lightborn လိုဓာတ် area အပြစ် color တွေမတွေ့ရပါပဲ H color တွေကြောင့်သမျိုးစမ်းဝါရဲ့အဲ့ဒီအပေါ်မှာလည်း technical effect တွေပြီးနေရအောင်တွေ့ရမှာပါအဲ့ဒါကြောင့် Evo's Legends အနေနဲ့တော့အခုထိ Harith skin တွေထဲမှာအမိုက်ဆုံးနဲ့ outstanding ဖြစ်တော့မှာပဲ Christmas skin တွေနဲ့ဒီ effect ပုံမျောလင်းလို့တော့မရတော့ပါပဲနောက်လာမယ့် Harith skin တွေမှာတော့ Summon Force ရဲ့ဓာတ်ကိုဒီထက်ပိုပြောင်းလဲပေးဖို့မျောလင်းပါရဲ့rating ပေးရရင်တော့7မိုင်ထမ်းပါပဲဗျအဲ့တော့အချင်းချုံးရရင် Christmas game မှာ scale 1အားရဆုံးပဲကျန်တာလေးတော့သူ့အတူအဆင်ပြေကြပါရဲ့ Lightborn နဲ့ Evos ကိုလုံးဝမကြုံနိုင်သေးပေမဲ့ Lightborn နဲ့ရှင်သန်လောက်တဲ့ထိတော့ရှိပါရဲ့အရင်ပိုဆုံးတာအငွေ effect တွေတဘောကြရင် Lightborn ကိုရွေးတင်ပြီး Harith Pro ရဲ့အနေနဲ့ Evos ကတော့ပြန်ရောင်းရတယ်ဆိုရင်လက်မလွတ်တဲ့ scale မှာပဲလို့အကြံပြုချင်တယ် Snowflake တွေ Christmas tree တွေမြင်ချင်ရင်တော့ limited time တွင်ရောင်းတဲ့Christmas Carnival ဝင်နိုင်ပါတယ်လို့ပြောရင်ဒီ video ကတော့ပါပဲတင်ရင်ထင်မြင်ဆိုကိုလောက်မှရေပေါ်နိုင်ပါတယ်ကျွန်တော်ရဲ့ page အသေးလေးဖြစ်တဲ့ HPN ကို follow လုပ်ပြီးတော့ကျွန်တော်ကို support ပေးခဲ့ကြဖို့လဲတောင်းဆိုချင်ပါတယ်ဗျ Okay see you guys next time